ကမ္ဘာတီတန်ကော်ဖီရဲ့ဒူဂျာရီဖန်တီးမှုအသစ် Nescafe Blend and Brew ပုံမှန်တက်စင်စပုံမှုနူးညက်တဲ့တဘာဝကော်ဖီစစ်စစ်ရဲ့ပြည့်ပြည့်တဲ့အရာသာတက်ကိုခံစားရင်စမ်းသစ်တဲ့စေကုနဲ့ခြေလန်းသစ်တွေကို Nescafe Blend and Brew နဲ့အတူစတင်လိုက်ပါမင်္ဂလာပါရှင်7 TV ရဲ့ Facebook ခင်ခန်းကနေကြိုဆိုပါရစေ။ဇွန်လ26ရက်နေ့မနေ့ကလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာရေးပန်းစားခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဦးဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ပန်းတော်မျိုးအနေမှာဖြစ်ပွားခဲ့တဲ့ရင်တိုက်မှုဗီဒီယိုဖိုင်အကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ကိုရန်နိုင်အောင်မီနဲ့ Facebook သုံးဆဲသူတို့ကနေအနိစ္စဒုက္ခအနတ္တပါလားပန်းတော်သမိုင်းရွာအနေမှာရင်တိုက်မှုတော်ကြီးပါတယ်။ဘသူတွေဒီဖြစ်ဆိုးမျှော်လင့်ထားမှာလဲအသေးတော်များပါတယ်။ဘေးတစန်းလုံးကိုအောင်ဘလို့များတိုက်ကြပါလဲ။အသည့်တည်းနဲ့မျှမတွေ့ရင်တော့ဖြင့်စိတ်မကောင်းစရာမြင်ကွင်းကြီးပါကာမောင်ရင်လက်ပြတင်ထားခြင်းဖြစ်တဲ့အတွက်ကြောင့်နားလည်ပေးကြပါခင်ဗျာလူရေးသားပြီးတင်ခဲ့တဲ့အတွက်ဒီဗီဒီယိုဖိုင်ကိုဝင်ရောက်ကြည့်ရှုသူ10သိန်းကျော်နဲ့ပြန်လည်မျှဝေသူတွေ2000ကျော်တည်ရှိပြီးလူမှုဝင်ရပုံမှာပြန်နှံလာခဲ့တာပဲဖြစ်ပါတယ်ဟာကြောက်စရာကြီးပါလားမိုးရင်းချိန်မှာကားတွေတည်နေမောင်းကြပါပြည်သူတွေအသက်ကကားသမားတွေလက်ပေါ်မှာပဲရှိပါတယ်စိတ်မကောင်းစရာပါလားခီးတဲ့တွေတတ်တော်မတွေးဝင်စရာပါပဲဆိုပြီးဖိဆုံသုံးဆဲသူတွေကဒီဗီဒီယိုဖိုင်ကိုကြည့်ပြီးမှတ်ချက်တွေအမျိုးမျိုးရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်နောက်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့လက်ချင်းချိန်ပြီးရေးဆက်ချနေတဲ့ချစ်သူမှုရဲ့ဓာတ်ပုံကြောင်းပဲဖြစ်ပါတယ်။ဒီဓာတ်ပုံကိုဖုံးလီသားအမည်နဲ့ Facebook သုံးဆွဲသူတို့ကနေဘလူရီတောင်လားပဲရိုမန်တစ်အရန်ဆန္ဒပဲဆိုပြီးရေးသားပြီးတင်ခဲ့တဲ့အတွက်ဒီဓာတ်ပုံကို like ပြုလို့သူအများအပြားနဲ့ပြန်လည်မျှဝေသူတွေ3000ကျော်တည်ရှိပြီးလူမှုကွန်ရက်ပေါ်မှာပြန်နှံလာခဲ့တာပဲဖြစ်ပါတယ်။ဂရေဆက်တယ်ဆိုတာဒါမှအမှန်မင်းဟာနည်းနည်းတော့များတယ်ကွာစမ်းကြဲလိုက်တာဆိုပြီး Facebook သုံးဆွဲသူတွေကဒီဓာတ်ပုံကိုကြည့်ပြီးမှတ်ချက်တွေအမျိုးမျိုးရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်။ဒီနေ့အတွက် Facebook ခင်ခန္ဓာကတော့ဒီလောက်ပါပဲ 7DayTV ပြည်သူများအားလုံးရှင်လန်းချမ်းမြေကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်